ကျွန်တော်ဇာဘူကောင်းပါပါပြီးတော့ဟိုအင်စတီတူတိုင်နဲ့နေကတဲ့ဆာလို့ရှင်အရောက်ရီတူတာလည်းတွေ့ရတယ်လေအဲ့တော့ပို့ပြီးတော့ဟိုခတ်တယ်လို့ပြောလို့ရမှာပေါ့နော်ဖောင်ကိုကြည့်ပြီးတော့ကျွန်တော်နေ body check up တွေလုပ်ရတယ်အာသူတို့ရဲ့ဒီခန္ဓာကိုယ်မှာ အဓိကကပေါ့ညီမတို့နှစ်တောင်းလိုပဲပေါ့နော်ဒီမစ်ညီမဝေါ်ကနေပြီးတော့သူကတယ်လန့်ရှိရတဲ့သူတွေပါတယ်အရင်ဟိုဘယ်လိုပြောမလဲ2 piece လောက်အထိဟိုဝစ်ပြီးတော့အဲ့လိုပြရတဲ့ဟာတစ်ချက်ပေါ့နော်သူတို့ကအဲ့လိုဟိုပာဆနယ်လီတီကိုကြည့်ရများရယ်ပေါ့နော်အဓိကသူတို့မစ်တယောက်ရဲ့စိတ်ဓာတ်ပိုင်းဆိုင်ရာပြီးတော့သူတို့ပာဆနယ်လီတီကိုကြည့်ရများရယ်လို့ပဲလက်ထင်ပါတယ်ဟုတ်အချို့ကကျတ
န်သွေးနေတဲ့သူတွေကတော့ဒီပွဲတွေကောင်းတာပေါ့ဆိုတော့ရွေးချယ်မှုလေးတခုပေးထားလို့ဖြစ်တဲ့အတွက်ကြောင့် AC ကတော့ကောင်းပါရဲ့လို့organization အနေနဲ့လည်းအမှတ်ပေးထားလေးလည်းရှိတယ်ပြီးရင်ကျွန်တော်တို့ကဒီ final ရောက်တဲ့အချိန်မှာကျွန်တော်တို့ရဲ့အမှတ်ပေးထားတဲ့ပုံစံလေးတွေကိုကျွန်တော်တို့ရဲ့ charge တွေကိုကျွန်တော်တို့ကဒီအမှတ်စင်းလေးတွေကိုကျွန်တော်တို့သူတို့ပြတယ်ပြီးရင်သူတို့ပေးထားတယ်ပြီးတော့မှကျွန်တော်တို့နဲ့ရဲ့အမှတ်စင်းနဲ့သူတို့ပေးတဲ့အမှတ်စင်းနဲ့ပြန်ပေါင်းပြီးတော့မှဒါမြန်မာနိုင်ငံကိုတကယ်ကိုကုန်းဆောင်နိုင်မဲ့ list တစ်ယောက်ကိုကမ္ဘာရဲ့ state symbol ကိုပို့ဆောင်နိုင်အောင်လုပ်ကျွန်တော်တို့ကဒါစီစဉ်သွားတာစီစဉ်ထားပါတယ်ပေါ့နော်ဟုတ်2015တော့လည်းဒီမစ်ဆိုအပြိုင်ပွဲပေါ့ top 10 ठी ရောပါတယ်ဒါပေမဲ့ညီမဒါအခုဟာနောက်တစ်ပွဲပေါ့နော်ထပ်ပြီးတော့နောက်တစ်ချိန်ထပ်မှန်ပြီးတော့ပြိုင်တာဖြစ်ပါတယ်ရှင့်ဒီ world ပွဲဆိုတာဒါအရန်ကြီးမားတဲ့ပွဲတစ်ခုကိုဒါကိုစားပြုမယ်ရွေးချယ်ရဖြစ်တဲ့အတွက်ဒါကဒီမြန်မာကိုကဘာတီအောင်လုပ်နိုင်တဲ့ဒီပွဲတစ်ပွဲတည်းဖြစ်တဲ့အတွက်ဟန်ဒီအတွက်ကတော့ဒါဟန်ဒီအတွက်အခွင့်အရေးကောင်းကြီးတစ်ခုလို့ဟန်ဒီမြန်မာရဲ့ပြီးကိုကိုရိုင်းနဲ့အများကြီးတိတက်ပို့ပြီးတော့ဒီပွဲကနေလက်ဆင့်ပရိုက်တာတွေရောကိုလှုပ်ချင်တဲ့ပေါ့နော်ဒီလူတွေကူညီရဲ့ဒီစာတင်တာတွေရောအစားပေါ့နော်တိတက်ပို့ပြီးတော့လုပ်နိုင်မယ်လို့ဟန်ဒီမျှော်လင့်ပါတယ်ရှင်အနည်းဆုံးတော့ညီမ top 3ဝင်ချင်ပါတယ်ဟုတ်winner တယောက်သာဖြစ်ခဲ့မယ်ဆိုလို့ရှိရင်ညီမတို့အခုမြန်မာနိုင်ငံမှာအခုဖြစ်ပြနေရပါဘောเนาะကလေးတွေတော်တော်များများစာရေးမတင်ကြနိုင်ဘူးတို့ရေအရန်ဆင်းရဲဟာယူညီမအရန်ကူညီပေးချင်ပါတယ်ဟုတ်ပြေမဝင်အယောက်20လေးကို contestant number 2ဒေကလေးအားဦးပေးပါခင်ဗျာ contestant number 13 cute တက်တော့ဖြစ်ပါခင်ဗျာဟုတ်ကဲ့ပါရွေးချယ်ခဲ့ရတော့ရွေးချယ်ပုံမှန်ကန်တယ်လို့မြင်ပါတယ်။ဟိုဘယ်လာကြားစီချင်တဲ့ဘယ်လာဟိုရွေးချယ်စီချင်တဲ့ဟိုသူတွေလည်းပါခဲ့ရပါတော့။ဟုတ်ကဲ့အားလုံးမင်္ဂလာပါ။ညီမ contestant number 19 Q တန့်ချောဖြစ်ပါတယ်။ဟန်ဒီကတော့ဒီ Miss Myanmar World မှာ top 20 finalist တွေမှာဟန်ဒီကနေပြီးတော့ခန်းနံပါတ်3အနေနဲ့ဟန်ဒီကို follow ပေးကြပါအောင်ဟန်ဒီကိုအားပေးကြပါအောင်ဟန်ဒီအကောင်းဆုံးကြိုးအောင်စူးစမ်းရပါမယ်လို့ကျေးဇူးများတင်ပါတယ်။ကိုဘကစူးစမ်းပြီးတော့ကိုဘကနေပြီးလှုပ်ရှားရှာအနေနဲ့လုပ်နေလို့ရှိရင်ဘလို့အခက်ခဲတွေကတော့ကစားရပဲဖြစ်ဖြစ်ပေါ့ကိုကကိုရဲ့ချင်းကိုအကြောင်းပြုပြီးတော့အမြဲတမ်းကြိုးလာနိုင်မယ်လို့အေးစရာယုံကြည်ပါတယ်အဲဒါကြောင့်စူးစမ်းပါလို့ပါပဲဖြစ်ဖြစ်ရှစ်ဆက်တိုးပါလို့ပြောချင်ပါတယ်